နောက်ခမောင်းထူးပါ1982ခုနှစ်ကဒီသင်းလေးဖြစ်လာပါတယ်ကျွန်တော်သေးရေးဆရာလူဝင်းသားကျွန်တော်တကယ်ချင်းလေးဖြစ်ပါတယ်လေးစီကလပ်ကညီလေးတွေကစိုင်းအစ်စ်ကလေးနဲ့တည်ထားပေးတဲ့အတွက်ကိုလည်းကျွန်တော်တော်တော်လေးကိုရှင်းတ်ပါတယ်အားရမိပါတယ်ပိတ်သက်ကြီးကိုလည်းကျွန်တော်ကအများတိုင်းကျေးဇူးတင်ပါတယ်ခင်ဗျာI'm here.